Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August 20ရက်နေ့မနက်ခင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးခြင်းပါတယ်เนาะဘာသတင်းလဲဆိုတော့လက်ရှိမှာစကောင်းစီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ရဲ့အာဏာရှင်စစ်တပ်ကဝန်တမျိုးသားလုံးရဲ့ပေါ်ရန်သူဖြစ်တယ်လို့လဲဆိုထားပါတယ်။အမှပြက်ပြန်ပြီးတော့နေနိုင်ပါတယ်ဆိုရဲပုံစံမျိုးလုပ်ချင်ရင်အဲ့နေရာတွေပြန်ပြီးတော့ဘယ်လိုတောင်းပြန်ပေးရမလဲ။အဲ့လိုတောင်းပြန်ပေးရမယ်ဆိုတဲ့အခါမှာအဲ့တောင်းပြန်ပေးခံရတဲ့နန်းစီဒီယန်တွေကတော့သွားခြင်းမလားဆိုတော့ကျွန်တော်သိချင်တာပေါ့။စစ်ကြောင်းမူပါဝင်5ယောက်ပါဘလူးစစ်ကြောင်းရဲ့စစ်ကြောင်းမူသူကတော့ကျင်းသေးပါတယ်။အသေးစိတ်စစ်ချက်တွေတော့မရသေးဘူးလို့ဒီလိုလိုမျိုးရတယ်မတော့ဖီယက်လေးရဲ့ဟောခရုတ်တရားဖီယက်ဒီယူနေမှဖြစ်နေမလားလို့ဦးမြင့်တော့သုံးတိုက်ခဲ့တာ။သုံးတတ်ခြင်းနဲ့ဥပဒေတိုင်းရောဟုတ်ရဲ့လားလို့သုံးတတ်ခြင်းတွေကြီးများစွာတည်နေတယ်မိသားစုတွေများစွာအိုးအိမ်တွေတုံ့ရှုံးနေတယ်စစ်ဘေးဒုက္ခတွေတွေဖြစ်နေတယ်ကိုယ်အိမ်ကိုတုတ်ခွာနေရတယ်အဲ့ဒီလူတွေကိုသနာသာနာညာတာတော့အားဖြင့်โอเคသတင်းကောင်းတွေနေ့တိုင်းမှာရှိတာအားလုံးလည်းသိပြီးသားဖြစ်ပါရဲ့နော်မနေ့ကလည်းမိုးမိတ်မြို့မှာစစ်ခွေးအကောင့်200ကျော်အတူပါဖြစ်ပြီးတော့300ကျော်ကဖော်လန်ကျဲသွားတယ်ဆိုတာလည်းကျွန်တော်တိစက်ခဲ့ဖြစ်ပါရဲ့နော်ဒါအပြင်မိုးမိတ်မြို့မှာပေါ့နော်တင့်ကားတွေပါတိစက်ရမိတဲ့အထိတော်လိုင်းရေးဖွဲ့တွေအောင်မြင်မှုတွေရရှိနေတာဖြစ်ပါရဲ့နော်ဗမာမြို့မကြဖို့အတွက်ပေါ့နော်စစ်ကောင်စီကတော်တော်လေးကိုစိုးရိမ်စရာဖြစ်နေတယ်ဆိုတဲ့အကြောင်းပြောနေတယ်ဒီနေ့ချက်လောက်ကြည့်လို့နော်အပြင်တင်းတယ်လို့ရပါပြီဒါကွန်ဖာမ်ဖြစ်ပါပြီဟုတ်ကဲ့မိုးမိတ်ပေါ့နော်ဒါမိုးမိတ်ခပါရလေးတော့ကောမိုးမိတ်မြို့ကိုပေါ့နော်တင်းတဲ့အစမ်းနဲ့ဖြစ်ပါတယ်တမ်ပူမျိုးရဲ့လုံချုံရဲကိုဒီကယူတဲ့ပန်းချီလက်ဖြစ်ပါတယ်။ဒါတော့ကိုအဲအရင်ကမကမရလေးတော့လည်းလည်းမနေတော့မှကျတော့ဘုံမောအဲရဲ့လုံချုံရဲ့တော့သူနဲ့တော့ချင်းချင်းနဲ့နေထားတော့ဖြစ်ပါတယ်။ဟုတ်ပါဘူး။ဟုတ်တယ်သူလည်းတမ်ပူအဲမုံမောလေးတုံခုကိုအင်းကဟိုလက်ဆံပိုက်ပေါ့နော်အဲ့ပေါ်မှာသူတို့ဖတ်တဲ့အဲသူစင်တာရှိပါတယ်ဒါမဲ့ပြည်နာပြည်နာတစ်ချက်နာပြီးမှပေါ့နော်အဲကျော်လာ24နေကနေပြန်ပြီးမှအဲကြိုးပြန်တိုက်တာဖြစ်ပါတယ်အဲဒီပြန်တဲ့အချိန်မှာလည်းအဲသက်သက်ပဲကနေတော့အဲအလေးဆုံးနဲ့ထိုးတာရှိတယ်လည်းချင်းနဲ့ဒုံးနဲ့နောက်မေပြင်းကနေလည်းသူတို့ကအစ်ကိုတွေအများကြီးရတာဒီမော်နဲ့နေရဆိုတော့ဒါတော့ကျွန်တော်တို့လည်းတုတ်ကြတာပေါ့နော်။ဘုရားကျွန်တော်တို့အကျော်ဖြတ်လိုက်ရတာဖြစ်ပါတယ်။ဟုတ်ကဲ့။တော်တော်ဖြစ်ဖြစ်ကျွန်တော်တို့အဲဂျုံပြေးရပါလေ။ဟုတ်ကဲ့။ဒီကတော့ကျွန်တော်တို့တင်းတဲ့နောက်ပိုင်းမှာလည်းပဲလေကြောင်းနဲ့ခြိချက်တက်တော့တွေ့ရပါလေ။ဒါသူတို့အဲထွတ်သေးမဲ့လမ်းကြောင်းတွေကိုအဲလမ်းကြောင်းရှင်းတဲ့တမျိုးအဲတဘောမျိုးလည်းဖြစ်မှာ။နောက်သူတို့ခြံထားတဲ့စက်ပစ္စည်းတွေပေါ့နော်။အဲ့ဒါကိုဖြတ်ပြီးတဲ့တဘောမျိုးလည်းဖြစ်မှာပါ။အဲလေကြောင်းနဲ့လက်ဒီမှာတိုက်ခိုက်တာတော့ရှိပါတယ်။အဲ့ဒါတွေ့ရပါတယ်ဟုတ်ကဲ့။သူတို့သူပြေးမှုတွေပေါ့နော်။သူပြေးတယ်ဆိုတော့တရင်ကတော့ရပါတယ်။ဒါမှမဟုတ်ပြိကကျွန်တော်တို့တရင်ခဏအနေနဲ့တော့ဒီကြည့်ပြောလို့တော့ကြည့်အောင်။အဲ့တော့အားလုံးသိတဲ့အတိုင်းပဲနော်။မနေ့ကမုံမေးမျိုးမှာစစ်ခွေးအကောင့်200ကျော်ပေါ့နော်။အာတုပဖြစ်သွားတဲ့တိုက်ပွဲလေးပဲဖြစ်ပါတယ်နော်။ငါးမြကြီးစကန်သိန်းတိုက်ပွဲမှာတဲ့။ရဲစကန်မှုကစိုက်ကယ်နဲ့ကိုလိုယုံထွက်ပြေးရဲတကြကြီးအပါဝင်၃ဘတ်9ယောက်နဲ့လက်နက်ခဲယံတွေဖမ်းဆီးရမိဆိုတဲ့သတင်းဖြစ်ပါတယ်နော်။အဲ့တော့ဒီမှာဖန်စီရမိတဲ့စစ်တုံးပန်းနေတာအောက်မှာထိုင်နေတာဖြစ်ပါလေဗျာဒီမှာတော့ပေးထားတဲ့လက်နက်အလူတွေဖြစ်ပါတယ်နော်အဲ့တော့ငါးမြကြီးစကန်နဲ့ပတ်သက်ပြီးတော့ဗောနော်အောင်မြင်မှုတွေရရှိလာတဲ့ PDF တွေကိုဒေသခံတွေကဘယ်လိုကြိုဆိုလဲဆိုတာတစ်ချက်လောက်သွားကြည့်လိုက်အောင်နော်ကဲဒီလူတွေကချိုးပြပြီနော်နေ့တိုင်းမှာတွေ့နေရတာနော်ခါကောင်းပါလားခါကောင်းပါလားခါကောင်းပါလားနော်ကျေးဗျာမှာတရကြီးထားပြီးတော့ကျေးပျော်စရာကြီးနော်ဟိုကကလေးရဆာကျေးခဏကဘေးကြနေနော်အဘောပြေးလိုက်ရနော်အေးဘူးကြနေခဲ့လို့တဲ့မှာဟာနော်အဘောရိပေးခံနေရပြီ
ကဲဒါကတော့အောင်ပွဲရလာတယ်ရဲဘော်တွေပေါ့နော်ဒီဒေသခံတွေကပန်းချပန်းနေနေပေါ့နော်တပြည်ပန်းနေနေကျူဆူရတဲ့မြင်ကွင်းလေးဖြစ်ပါရဲ့နော်အရင်ပဲကြည်နူးစရာကောင်းပါတယ်နေ့တိုင်းမှာကျွန်တော်တို့မြင်ရဖို့ရှိပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့မွန်တော်လိုင်းရင်းနေအခမ်းအနားကိုတဲ့မွန်ပီတော်လိုင်းရင်းတက် MSRF တက်စခန်းတွေကျင်းပပြုလို့ဆိုတဲ့သတင်းမျိုးဖြစ်ပါရဲ့နော်အဲ့တော့ဒီမွန်နေရာလဲပေါ့နော်အခုစစ်ကောင်စီကိုအားလုံးစူပါမီတိုက်မယ်ဆိုပြီးကြေညာထားပြီဖြစ်ပါရဲ့နော်အဲ့တော့အဲ့ဒီအကြောင်းကိုပြောထားတဲ့တဲ့င်းအတိုလေးတစ်ချက်ကြည့်လာနော်ဆာနာရှင်ကိုတိုက်ပွဲဝင်နေတယ်ဝန်ပြင်းနဲ့အတွင်းကတော်လိုင်းရဲ့လက်နက်ကင်တပ်ဖွဲ့တွေအားလုံးစုစည်းတိုက်ပွဲဝင်ဖို့လိုအပ်တယ်လို့ဒီနေ့မှကြားရတဲ့89ကြိမ်မြောက်မွန်တော်လိုင်းရဲ့နေမှာမွန်လက်နက်ကင်၃ဖွဲ့ကတိုက်ကျွန်းလိုက်ပါတယ်မွန်အမျိုးသားလူမျိုးရဲ့တပ်မတော် NMSP AD မွန်ပြည်တော်လိုင်းရဲ့တပ် MSRF နဲ့မွန်ပြည်ကာကွယ်ရေးတပ် MSDF စတဲ့မွန်လက်နက်ကင်၃ဖွဲ့ကတိုက်ကျွန်းလိုက်တာပါလက်ရှိမှာစကောင်းစီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့အာဏာရှင်စစ်တပ်ကမွန်တမျိုးသားလုံးရဲ့ဘုံရန်သူဖြစ်တယ်လို့လည်းဆိုထားပါတယ်ရှင်။ကဲနော်မွန်တရင်၃ရင်းလုံးပါလာပြီပေါ့နော်။မွန်နေလဲအခုစော်တော့မယ်နော်။ကရင်နေလဲစော်တော့မယ်နော်။ကဲမှားလားဘယ်ပြေးမလဲ။ Okay နောက်ထပ်သတင်းပုတ်အနေနဲ့ပေါ့နော်ကျွန်တော်တို့မန်လေးအခြေဆိုင်လှပခတိုင်းမှုနှစ်လအတွင်းမှာ၃ရောက်ပြောင်းသွားတဲ့သတင်းလေးကိုကျွန်တော်တင်ဆက်ပေးခြင်းပါတယ်နော်။အဲ့ဒီထဲမှာပေါ့နော်ဒီတယောက်ကဆိုရင်ပေါ့နော်နည်းနည်းကြွားလောက်ထုတ်ထားပေါ့နော်။ယာမခလို့ပေါ့နော်ဆာလာ8ဒီနေ့ဒီခံစစ်မလုပ်ဘူးပေါ့နော်။ Concrete ခိုင်မာတဲ့ခံစစ်စင်မယ်ဆိုပြီးတော့ပြောထားတဲ့တိုင်းမှုအောင်ခိုင်ဝင်းလေအပြောင်းခံလိုက်တယ်ပေါ့နော်။အဲ့ဒီအကြောင်းကိုတင်ဆက်ထားတဲ့ဗီဒီယိုလေးတစ်ချက်လောက်ကြည့်လိုက်အောင်နော်။အနာကျုပ်စစ်တိုင်းမှုနေရာကို၃ရက်အထိပြောင်းလဲခန့်ခဲ့တယ်လို့သိရပါဗျ။မန္တလေးမြို့မှာအခြေစိုက်တဲ့အနေပိုင်းတိုင်းလက်ဖက်ခမှာနှစ်လအတွင်းနေမြေဆုံးရှုံးပြီးစစ်တိုင်းချက်လက်များပေါက်ကြားကစစ်ရှုံးနေလို့စစ်ကောင်းဆောင်ကဗိုလ်ချုပ်ကြည်ခိုင်ဗိုလ်ချုပ်အောင်ခိုင်ဝင်းနဲ့အခုလက်ရှိဗိုလ်ချုပ်ကျော်ပူထိုက်သူကိုအနေပိုင်းတိုင်းစစ်ဌာနချုပ်စစ်တိုင်းမှုနေရာအပြောင်းလဲတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။အနေပိုင်းတိုင်းစစ်တိုင်းမှုဖြစ်တဲ့ဗိုလ်ချုပ်ကြည်ခိုင်ကိုပြီးခဲ့တဲ့ဇွန်19ရက်နေ့ကစစ်ကောင်စီတပ်လက်ချက်နဲ့ပြန်လည်နှုံမှုခဲ့တဲ့ပကုံးမြို့ဝင်းနေမိတာယုံကျောင်းကိုက်စီရတော်ကြီးပြန်နုံနုံမှုတဲ့ကိစ္စမရီယာမြို့နယ်ရှိအင်ဂျင်မြိုင်ဒီကျောင်းရံကာကွယ်ရေးတပ်အသိခံနိုင်ရတဲ့ကိစ္စတို့နဲ့ပတ်သက်ပြီးတိုင်းမှုအဖြစ်ကအနာပေးခဲ့တာဖြစ်ပါတယ်။ဗိုလ်ချုပ်ကြည်ခိုင်ကိုပြီးခဲ့တဲ့ဇွန်25ရက်နေ့ကစစ်ကြောရေးကိုပို့ဆောင်ပြီးတိုင်းမှုအဖြစ်မှဖြုတ်ချကာ၎င်းရဲ့လာအုပ်ရှိအရာရှိတွေကိုပါစစ်ကောင်စီကအရေးယူခဲ့တယ်လို့သိရပါတယ်။ဒီတပင်းမျိုးမျိုးသစ်တဲ့ဘွေတဲ့ပတ်သက်ပြီးတော့ဗောနော်ဘယ်လိုမျိုးအရှုံးနေရှိလဲဘယ်လိုမျိုးအမျက်ကြီးရှိလဲဗောနော်အမျက်ကပုံများတယ်ဆိုတဲ့အကြောင်းလေးသူပြောပြထားအတိုလေးဗောနော်ကျွန်တော်တစ်ချက်လောက်တော့ကြည်လာအောင်နော်အဲအော်လုံးဝဖြိုဖျက်တွေဖြစ်ပြီးတော့ထွက်ပြေးရတာရှိတယ်ဒါသူတို့အပြောရလို့ဆုတ်ခွာတယ်ဗောလေဒါပေမဲ့သူတို့ဆုတ်ခွာတယ်ဆိုတာအောင်မြင်မှုမရဘဲနဲ့ဆုတ်ခွာတာကျွန်တော်ဆုတ်ခွာတယ်ဆိုတာအောင်မြင်မှုနဲ့အတူပြန်လာကျွန်တော်အောင်ပွဲနဲ့ပြန်ဆုတ်ခွာတာဗောနော်ဒါပေမဲ့လေလုံးဝဆုတ်ခွာသွားတာမဟုတ်ဘူးအဲဒီသတင်းမှာတက်လာတဲ့ဟာတွေကြည့်မယ်ဆိုရင်အဲ့နာပပက်လေမှာကျွန်တော်တက်ဖွဲ့တွေကနေရာယူပြီးတော့ပြင်းအောင်ပါဗောနော်အဲအဲ့လိုမျိုးဒါကျွန်တော်တို့အဲတစ်ဖက်ကလေချောင်းနေအဲလက်နက်ကြီးတွေအစမတန်အခုလိုမျိုးအသုံးပြုလာတဲ့အကြောင်းမလို့ကျွန်တော်တို့ဆုတ်ခွာပေးလိုက်ရတာရှိတယ်ဒါပေမဲ့လည်းကျွန်တော်ရဲ့ဆုတ်ခွာမှုကအောင်မြင်မှုတွေအများကြီးပါတယ်စစ်တုံးပန်းတွေမိတယ်ပြီးရင်လက်နက်ခဲယမ်းတွေရတယ်စစ်တပ်ရဲ့အုပ်ချုပ်မှုရန်နေရာတွေဖြိုချဖျက်ဆီးနိုင်ခဲ့တယ်ဗောနော်အဲ့တော့သူတို့ပြန်ရသွားပြီဆိုပြီးတော့ဂုံစာနေတဲ့ဒီဘုံမတွေရဲ့အခြေအနေကိုလည်းပြောပြချင်တယ်အဲဘာလို့လဲဆိုတော့ဒီလိုမျိုးနေရာတစ်ခုကိုတိုက်ခိုက်လိုက်ပြီးတိုက်ခိုက်ခံလိုက်ရပြီသူတို့အနေနဲ့ပေါ့နော်တိုက်ခိုက်ခံလိုက်ရအဲ့နေရာကိုထွက်ပြေးကြတယ်ထွက်ပြေးကြပြီးတော့အဲ့နေရာကိုသူတို့ကဟန်ပြပေါ့နော်ဟန်မပြတ်ပြန်ပြီးတော့နေနိုင်ပါလေဆိုတဲ့ပုံစံမျိုးလုပ်ချင်ရဲ့အဲ့နေရာကိုပြန်ပြီးတော့သူတို့တာဝန်ပြန်ပေးရအောင်အဲ့လိုတာဝန်ပြန်ပေးရမယ်ဆိုတဲ့အခါမှာအဲ့တာဝန်ပြန်ပေးခံရတဲ့နန်းစီဒီယန်တွေကတော့သွားခြင်းမလားဆိုတော့ကျွန်တော်သိချင်တာပေါ့နော်သိချင်တာအဲဘာဖြစ်လို့လဲဆိုတော့အခုလိုမျိုးတစ်ခါတိုက်ခံရပြီဆိုတဲ့ချိန်မှာဟာနောက်ဘယ်တော့တိုက်ခံမလဲမသိဘူးဆိုတော့အတွေ့မျိုးရှိကြတာပဲကျွန်တော်ဆိုရင်မသွားရဲဘူးခဲ့ဒါသူတို့နေရာမှာတွေးကြည့်ရပါတော့เนาะအဲ့တော့ကျတော့အဲ့အဲ့လိုမျိုးဒါကျွန်တော်တို့ဖြိုချဖျက်ဆီးနိုင်နိုင်တဲ့အခါကျတော့အဲ့သူတို့ပြန်ပြီးတော့တိဆောက်ဖို့အတွက်ကအရန်ကိုခက်ခဲလေးအောင်မယ်အဲ့အရန်ကိုသူတို့အချိန်တွေယူရမယ်အင်အားတွေတုံးရမယ်အဲ့အတွက်သူတို့စစ်တွေပန်းဝုံမယ်ပေါ့နော်ဒါကလည်းကျွန်တော်တို့အတွက်အောင်မြင်မှုတစ်ခုဖြစ်တယ်အဲ့နောက်တော့ဒါလက်နက်ခဲယမ်းတွေလည်းအထိုက်ရောက်ရခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေအတွက်ကိုအဲလုံးဝဘာလို့ပြောမလဲအထောက်ပံ့တစ်ခုတော့ဖြစ်စေလိမ့်မယ်ပေါ့နော်အဲနောက်တစ်ခုကဒါကျွန်တော်တို့ဒီခုဒီတိုက်ပွဲဒီအောင်ပွဲပေါ့နော်ဒီအောင်ပွဲကိုကျွန်တော်တို့ဈပြီးတော့ဖွင့်လိုက်နိုင်ပြီဆိုတဲ့အချိန်မှာကျွန်တော်တို့တပ်ဖွဲ့တွေရဲ့စိတ်ထဲမှာဟာငါတို့လုံးလို့ရပါလားဆိုတဲ့အတွေးမျိုးဖြစ်သွားပြီအောင်စိတ်အောင်စိတ်ပေါ့နော်ဆရာထက်တန်သွားပြီအဲငါတို့ဒီတိုက်ပွဲမှာဒီလိုမျိုးအောင်မြင်မှုရအောင်ဖွင့်နိုင်ခဲ့အဲ့တော့ကျတော့ဒီထက်ပိုကြီးမားတဲ့တိုက်ပွဲတွေပေါ်ဆောင်နိုင်မှုအတွက်ကိုငါတို့ဒီတိုက်ပွဲမှာလိုအပ်တဲ့လိုအပ်ချက်တွေအဲပြီးရင်သင်ခန်းစာတွေ
ဘာဖြစ်လို့လဲဆိုတော့ကျွန်တော်တပ်ဖွဲ့တွေအများအားတင်ယူနေတဲ့အဖွဲ့တွေဖြစ်တယ်။အဲ့တော့အဲ့လိုသင်ခန်းစာတွေဒါလိုအပ်ချက်တွေကိုပြန်လည်ပြီးတော့ဖြည့်ဆည်းပြီးတော့နောက်ထပ်အောင်ပွဲကြီးတွေယူဖို့အတွက်ကိုတို့တွေအသင့်ဖြစ်နေကြပြီ။ပြီးတော့တို့ကလုံးဝအောင်မြင်မှုနဲ့ဆက်ဖွင့်တာဖြစ်တဲ့အတွက်နောက်ထပ်အောင်မြင်မှုအကြီးတွေကဆက်လာဖို့ပဲရှိတယ်ပေါ့နော်။ဘာလို့လဲဆိုတော့စစ်တပ်ဘက်ကကောင်တွေကတော့စိတ်ဓာတ်အရာမှာပြက်ပြားသွားတယ်။ကျွန်တော်တပ်ဖွဲ့တွေကစိတ်ဓာတ်အရာမှာပို့ပြီးတော့ဒါမိုးထီအောင်မြင့်သွားတယ်ပေါ့နော်။အဲ့တော့စိတ်ဓာတ်ချင်းရှင်မယ်ဆိုရင်လည်းဒီတိုက်ပွဲကကျွန်တော်တို့တကယ်ကိုဒါကိုယူရတဲ့တိုက်ပွဲတစ်ခုဖြစ်တယ်ပေါ့နော်။ကဲဒါကတော့တပင်းတိုက်ပွဲနဲ့ပတ်သက်ပြီးတော့မိုးကြီးထက်မြက်ရဲ့30ချက်လေးဖြစ်ပါတယ်เนาะရန်ကောင်းပါတယ်เนาะနေလဲပြီးတော့ဗောနော်တက်ဖြက်နေတဲ့ဘလူးစစ်ချောင်းမှုကိုဖန်စီရရှိပြီဆိုတဲ့တရင်ကောင်းမဖြစ်ပါတယ်เนาะအဲ့ဒီဘလူးစစ်ချောင်းမှုကနေဒီတော်တော်များများဗောနော်ရေးဆက်တဲ့ဆူလိုက်ပြုံလိုက်ဗောနော်ဒါမျိုးတက်ဖြက်မှုတွေလုတ်ခဲ့တာဖြစ်ပါတယ်เนาะအဲ့ဒီလုတ်ခဲ့တဲ့စစ်ချောင်းမှုကိုဖမ်းမိတာဖြစ်ပါတယ်เนาะအဲ့ဒီအကြောင်းတစ်ဆက်ထားတဲ့ဗီဒီယိုတစ်ချက်လောက်ကြည့်လာအောင်เนาะစကိုင်းတိုင်းထဲကလူတွေဆိုသိရနော စစ်ကြောင်းမူပါဝင်5ယောက်ပါဘလူးစစ်ကြောင်းရဲ့စစ်ကြောင်းမူသူကတော့ကျင်းသေးပါတယ်အသေးစိတ်စစ်ချက်တွေတော့မရသေးဘူးလို့ပြည်သူ့လူမျိုးရေးတမတော်ဖီအလေးရဲ့ပြန်ကြားရေးတာဝန်ရှိသူကမြစီမကိုစားနဲ့ပြန်လည်ဖြစ်ကြခဲ့တာဖြစ်ပါတယ်ဘလူးစစ်ကြောင်းကတိုက်ကြီးမျိုးအခြေဆိုင်စစ်စင်ရေးကိုကဲမှုဌာနချုပ်စကခလေးရဲ့တရင်တွေဖြစ်တယ်လို့ပြောပါတယ်ဘလူးစစ်ကြောင်းဆိုတာကျွန်တော်တို့စကခလေးပေါ့နော်တိုက်ကြီးအခြေဆိုင်တဲ့တပ်တွေအဲနောက်ပိုင်းမှာဘလူးပြောင်းလာလဲဆိုတော့သူကလေချောင်းချီတက်မဟာဆိုပြီးတော့ပြောင်းလာပြီးတော့ဒီကောင်တွေကအားလုံးအဲ့တပ်ဖွဲ့ဝင်တွေအားလုံးကကျွန်တော်တို့အကြမ်းဖက်တင်တန်းနေပြီးလေဒီခုံရင်ငုတ်တင်တန်းနေတက်ထားတဲ့ကောင်တွေအဲကျွန်တော်တို့ရင်တော့ကတော့စခလေးပေါ့နော်တိုက်ကြီးပေါ့အဲဒါပေမဲ့နောက်ပိုင်းမှာတို့လေချောင်းချီတက်မှာဆိုပြီးပြောင်းဖွဲ့ထားတဲ့ငတိတွေပါဆရာမဟောက်ဘလူးစစ်ကြောင်းကစကိုင်းတိုင်းမှာရှိတဲ့မြောင်းဓပရင်ရေဦးဒဇယ်နဲ့စကိုင်းစားတဲ့မြို့တွေအပါအဝင်မြို့နယ်အများအပြားကိုနည်းလဲစစ်ကြောင်းထိုးကရက်ဆက်ကြမ်းကြုတ်တဲ့ဆရာဆွေးမှုတွေကိုကျူးလွန်နေတဲ့စစ်ကြောင်းဖြစ်တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်ကဲနော်ဘလူးစစ်ကြောင်းဘလောက်ရက်ဆက်လဲဆိုတာအားလုံးလည်းသိပြီးသားဖြစ်ပါတယ်နော်တရင်လည်းကြားမိပါပါနော်အဲ့တော့ဒီလိုမျိုးစစ်ကြောင်းကိုဖမ်းဆီးရမိတာတော့တကယ်ပဲကောင်းပါတယ်နော်ပြည်သူတွေကတော့ပြန်ပြီးတော့တန်ခတ်ပါနော်ဒီဘက်မှာအောင်ပွဲတွေရတဲ့နီးတူပေါ့နော်အမပောက်ကိုတော့ဘက်ကလည်းဒီဘောမာတွေဘက်ကလည်းဘလိုမျိုးကြည်ကွဲနေလဲဆိုတာတစ်ချက်တော့ကြည့်ကြည့်အောင်နော်ဒီနေ့ဦးစင်းလွားပြောတော့မရတော့ဘူးဒါမှမဟုတ်စစ်မှုထမ်းကတော့45ယောက်ရွေးပါရဲ့တရားလုံးဖမ်းတဲ့ထဲမှာအဲ့လိုရွေးဖလှုပ်လိုက်တော့ဒါတွေကအဲ့နေရဥစဉ်ဘုံမူးနဲ့တွေ့တယ်ဒီနေ့ဘုံမူးနဲ့သွားလို့ဘုံမူးလို့ခင်ဗျားတို့ရှားတော့ဘုံမူးနဲ့ဒါတွေကတပြို့လို့နဲ့မဆိုင်ဘူးဖေရားတဲ့တပြို့နဲ့ကိုဘယ်နှယောက်ဘယ်နှယောက်ဆိုတာရှိပြီးသားတဲ့အဲ့ဒါထွေဥတ်တွေလှုပ်တာဖေရားတဲ့ထွေဥတ်တွေလှုပ်တာတဲ့ကဲသူတို့လည်းထွေဥတ်တွေဆိုင်တာဖေရားတဲ့ဒါလည်းမှန်တာပဲသူတို့ကမင်းတို့နော်ဥက္ကဋ္ဌတွေရတဲ့အဲ့ဒီထွေဥကလည်းနော်မနေ့ကကျွန်တော်သတင်းတင်ပေးခဲ့ပြီနော်ထွေဥတုတ်တင်ရေးပေါ့နော်ဒီ project တွေစနေပေါ့နော်သတင်းကောင်းပါမယ်နော်အဲ့ဒါတော့မြို့နယ်ကထောက်ရှာရွာကညီကိုနှစ်ယောက်ဆိုလို့ရှိရင်နော်ညီကိုနှစ်ယောက်ဆိုလို့ရှိရင်ညီကိုဝင်းခွဲတွေပေါ့ဗျာသူတို့ရွာကဥက္ကရာကတေဝ4000ဝက်4000ဝက်စစ်မှုထမ်းစစ်မှုမထမ်းရဘူးဆိုရင်4000ဝက်ကောက်တယ်အဲ့ညီကိုနှစ်ယောက်ဒီနေ့တရားဥပမာမန္တလေးမြို့ကိုပျံသွားလို့တဲ့အခါမှာဖမ်းခံရတယ်ဖမ်းခံရတယ်ဗျဥက္ကရာရွာမှာမရှိတော့ဘူးဟာလူတောင်ပတ်စံ4000ဝက်ကဘုရုစီကိုပေးရတယ်တေဝ4000ဝက်4000ဝက်ကောက်တယ်ဘုရုစီပေးရတယ်နော်ဘုရုစီပေးရတယ်ကဲလို့လုံးမလဲအဲ့ဒီထောင်းအဲ့ဒီရွာတွေမှာဆိုပီဒီအမ်မရှိဘူးအကြမ်းဖက်မရှိဘူးအေးစစ်စစ်နေတဲ့ရွာတွေအချိန်တိုင်းတော့စစ်မှုထမ်းဥပဒေရစစ်မှုထမ်းရမှာပဲတောကျင်လာကအေးဥက္ကရာတွေထွေဥတ်တွေစီအိုအေးညံ့တဲ့အတွက်ကြောင့်ပဲအဲ့ဒါတော့ရွာမှာအခုတည့်ရထဲမှာနော်တန်တဲ့လူတွေလွတ်တဲ့လူတွေတရားတော်ဖက်လွတ်တဲ့လူတွေလွတ်ပေးလိုက်တဲ့ဒီကနေ့ပို့လိုက်ပြီတဲ့ဒါပေမဲ့အဲ့တင်္ဂါရောရွာကတဲစော်ဆိုတဲ့ပြန်လုတ်တဲ့ကလေးတယောက်ကတော့ဒီကနေ့ပဲလွတ်တယ်။ဘာလဲ။ဘာကြောင့်လွတ်တာလဲ။ဟိုညီကိုနှစ်ယောက်ကပါသွားတယ်။ဘာကြောင့်လွတ်တာလဲ။တန်တရာဒါဥစဉ်တို့ဒါလက်တွေ့ဒီကနေ့19ရက်နေ့ညနေမှာဥစဉ်တရာဦးဖွေဦးရုံးဥစဉ်ရောက်ခဲ့တယ်။အဲဘုံမှုနဲ့တွေ့တာပေါ့ဗျာ။ဒီဘုံမှုတွေကအမှန်တိုင်းပြောတာပါ။ဘုံမှုတွေကဒီကနေ့ပတ်တဲ့အုတ်ချုပ်ရမှုတွေရဲ့ဒါလုတ်တဲ့အရာတွေဘုံမှုတွေမှာဝန်ဆက်ပိုင်ကိုမရှိဘူး။ဘုံမှုရုံးကန်းနဲ့အုတ်ချုပ်ရမှုရုံးကန်းတော့ဖွေဦးရုံးကန်းတော့လုံးဝမတူဘူး။ဖေယုတ်တရားဖေယဲဒီယူနေပြန်ဖြစ်နေမလားလို့ဥစဉ်တော့သုံးတိုက်ခြင်းတရားထွေးဦးတည်သုံးတိုက်ခြင်းတဲ့
ဥပဒေတိုင်ရောဟုတ်ရဲ့လားလို့တုံ့နှက်ချင်းထွေးတယ်ပတ်စံစားတာများလုံးလို့ပေါ့နော်ဘယ်ဘက်ကမှမကြိုက်တော့ဘူးတင်တယ်ဒါဒီဒီနေ့တရားဦးနဲ့မှဖြစ်သွားတဲ့အရာကိုပြောပြရအောင်နော်တရားဦးနဲ့မှအဲ့တော့ဦးစင်းတို့လက်ရှိတပ်တော်မှာရှိနေတယ်တိုင်မှုတွေခြေလေးစိတ်မွေးရမယ်ခေါင်းဆောင်နဲ့စင်းနဲ့ကဲဒါကတော့ပောက်ကူတော်ရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ထွေအုပ်တွေတော်တော်လေးကိုတောင်းချနေတဲ့အနေအထားမှာရှိပါတယ်နော်ဒီထွေအုပ်တွေကြောင့်ပဲဒီဒီစစ်သားစုဆောင်တဲ့လုပ်ငန်းစဉ်တွေပေါ့နော်ဆက်ပြီးတော့လုပ်နိုင်မှာဖြစ်ပါတယ်နော်အဲ့တော့ထွေအုပ်တွေကတကယ်ပဲရေးပါတယ်အဲ့တော့ထွေအုပ်ကိုတုတ်တင်မဲ့ဒီ project တွေပေါ်လာလဲတကယ်ပဲဝမ်းသာပါတယ်ဘောမဖက်ပါတော့ဒီထွေအုပ်တွေမကြိုက်တော့ဘူးနော်ပတ်စံစားလုံးတော့ဟုတ်ကဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့အားလုံးပုံတော့ကတိကျမယ်ထင်ပါတယ်နော်ဒီလင်းတခေဆိုတဲ့ဒီဆယ်လီတယောက်ပေါ့နော်အဲသူကဒီ PDF ကိုထောက်ပို့ပါတယ်ဆိုပြီးတော့အမှုနဲ့ပေါ့နော်သူတို့ထောင်10နှစ်ကြာသွားတယ်လာရှုထောင်ဒီပွင့်သွားတဲ့နေ့မှာပေါ့နော်သူလွတ်လာတယ်ပေါ့နော်အဲ့တော့သူလွတ်လာပြီးတော့အခုသူလိုက်မှာသူပြောထားတဲ့အရာလေးတွေရှိပါတယ်နော်အများကြီးတည်းကမှသူပြောထားတဲ့ဒီဆယ်လီတွေပေါ့နော်အခုချိန်မှာသူဒီဆယ်လီကိုမြင်တဲ့အခါမှာတော့သူကိုယ်တိုင်ဆယ်လီဖြစ်ခဲ့ပြီပေါ့နော်အခုချိန်မှာဆယ်လီတွေတရုတ်ဆောင်နေပေါ့နော်အရန်လိုင်းပေါ်မှာပေါ့နော်ပွားထနေတဲ့ကိစ္စတွေပေါ့နော်ပျော်မြူးနေတဲ့ကိစ္စတွေသူဘလို့ပြောထားလဲဆိုတော့တစ်ချက်တော့တော့ကြည့်လာအောင်နော်ကျွန်တော်ကတော့ဆက်ပြီးတွက်လာနေပါလေမြန်မာနိုင်ငံကြီးမရမရှိတော့လာနေပါပြီးရင်ကျွန်တော်ထောက်ထဲမှာကျွန်တော်ဝမ်းနေစရာတခုကိုဒါအခုကြုံပြပြမယ်ထောက်ထဲမှာကျွန်တော်တို့ TV ကြည့်ရတယ်ဒီ MRTV ဘာလို့သူလွှင့်နေချင်တယ်ပေါ့နော်တခါရတော့ကြည့်ရပေါ့နော်ဟိုတရားတော့လည်းကြည့်ရပေါ့နော်ဘာကြည့်ရလဲဆိုတော့တချို့ဟိုအရာပွဲလဲတပိနေအရန်ပျော်နေကြတာပေါ့နောက်ွယ်မှာလှူလားမလှူလားကျွန်တော်မသိဘူးနောက်ွယ်မှာလှူနေလားမလှူနေလားကျွန်တော်မသိဘူးဒါပေမဲ့သိကြတာကတော့ပွဲလဲတပိနေတပျော်နေအခုလည်းကျွန်တော်ထွက်လာတယ်ဖုန်းလေးတော့လိုက်တယ်ဟာဟိုပွဲတွေဒီပွဲတွေနဲ့မင်းသားတွေမင်းသမီးတွေကဟာဟေးဟီဟာနဲ့ပျော်နေကြတော့မသိရင်ဒီဘက်မှာစစ်တေဖြစ်တိုက်ပွဲတွေဖြစ်ပြီးတော့တေနေတဲ့ဒါမှမဟုတ်တွေတေနေတဲ့လူငယ်တွေဒီပေါ့နော်တိုက်ပွဲမပြောရအောင်နော်ကျွန်တော်တို့ဒီ PDF ဖွဲ့စည်းတော်များများမှာကလေးတွေအားလုံးက15နှစ်ကနေပြီးတော့20နှစ်ကြာအရမ်းများတယ်အဲ့ဒါပဲနော်15နှစ်ကနေပြီးတော့20နှစ်ကြာလူထောင်ကြီးရဲ့အခုတည်နေတဲ့ကလေးတော်များများတယ်ကလေးများတိုက်ပွဲမှာကြာရှုံးနေကြတယ်ဒါပေမဲ့ရန်ကုန်မြို့တော်ကြီးမှာကျွန်တော်စဉ်းစားနေတာလုံးဝစဉ်းစားလို့မရဘူးတခြားရန်ကုန်မြို့ကနိုင်ငံတက်ခွဲထုတ်လိုက်တာလားနိုင်ငံပွဲသွားတာလားဘောမရွက်ခွဲနိုင်ငံတက်ရန်ကုန်နိုင်ငံကိုထောင်ထားတာလားအရာပွဲလာနေတာပေါ့ဗျာ။အစီကားနေအောင်မတအားစီကားနေအောင်အထမတော့ဟိုးရင်တော့စီကားတာမပြောလို့စီကားတယ်အရင်တော့ကျတော့အခုလိုမျိုးတိုက်ပွဲတွေအရန်မဖြစ်သေးဘူးဖြစ်တော့ဖြစ်တယ်အရန်မဖြစ်သေးတဲ့အချိန်ဒါအားတော့ကိုစီပါရီကိုဝမ်းသာအတွက်လက်ခံနေတယ်ဒါပေမဲ့ကျွန်တော်စဉ်းစားတယ်အမှုပြရှင်တို့တော့မင်းများတချို့တွေကစင်ပင်ကျွဲလောက်တော့ကြံပါပဲဟုတ်တယ်သူတို့ကဥဆောင်ပြီးတော့ပျော်ပြနေတာသူတို့ကဥဆောင်ပြီးတော့ပွဲတွေစီစဉ်နေတာလုပ်ငန်းရှင်ကတော့ရှင်းရှင်းလေးပဲသူတို့လုပ်ငန်းအရာတော့မင်းသားမင်းသမီးတွေငားပြီးပွဲလုပ်နေပါမယ်ပွဲတက်ပြီးတော့လက်ခုပ်လက်ပါးတီးကြော်နေကြတယ်ဝမ်းသာရှိဝမ်းသာရှိရငါပြောချင်တယ်တကယ်ပဲနင်တို့အိမ်မှာနင်တို့မှနင်တို့မှမလုပ်ဘူးဆိုရင်တောင်းစားရတော့မှာလားတကယ်ပဲစားစရာမရှိတော့ဘူးလားဟမ်ထောင်ထဲမှာနော်နှစ်နှစ်လောက်ငပိနဲ့ပဲဟင်းနဲ့စားတာအဆင်ပြေတယ်စားနေရဒါကမှငါတို့တော့မစားရသေးတော့တချို့တိုက်ပွဲဝင်နေတဲ့လူတွေရှေ့တန်းရောက်နေကလေးဘာမှမစားရဘူးတက်ပွဲမှာတနက်တန်နေနဲ့မိုင်းတန်ကြမှာတေးရလို့ကြားပဲတက်ပုံနေရှိရလိုင်းမော်တင်လို့မရလို့ဘန်းငယ်ရလို့တော်တော်ဆူဆူဝါးဝုံမြတ်ပန်းမြတ်နဲ့ကျွန်တော်ဘက်ကကလေးတွေအများကြီးထိပါတယ်ကလေးတွေအများကြီးရှိတယ်ဒါပေမဲ့ပျော်နေရလူရတယ်တက်တက်ကိုရှိတော့ကျွန်တော်အံ့ဩတယ်မပျော်နဲ့မပျော်ဘူးအတိုင်းထွာနေပေါ့နေရတကဒီစောက်ခွက်တွေဒီစောက်ခွက်တွေဒီစောက်ခွက်တွေပဲပွဲတက်ဒီစောက်ခွက်တွေပဲပွဲလို့ဒီစောက်ခွက်တွေပဲဖိတ်ပြီးတော့ဒီစောက်ခွက်တွေပဲစီကားနေရဟုတ်တယ်ပြောရမှာအဲ့ဒါပါလေလူနာမျက်ဖြူစိုက်လေဆရာဝန်စိုက်လေဆိုတဲ့အတိုင်းနိုင်ငံကြီးပြက်နေတဲ့အချိန်မှာစီးပွားရေးတအားရှာလို့ကောင်းအဲ့လိုလူတသက်ရှိရင်ဟာလူငယ်တဲ့ဒီအခုအရန်ခုလိုအရန်အချိန်တွေမဆိုးခင်လူငယ်တစ်နှစ်ပေါ့လူငယ်လူငယ်တစ်နှစ်လောက်ကတစ်နှစ်အရှိပိုင်းလေးရှာတယ်မပြောလို့ဒါပေမဲ့အခုဒီ2024မှာအရန်ဆိုးရတဲ့အချိန်ရောက်လာပြီအဲ့မှာဘသူတွေကဘလို့တွေကူညီလဲဆိုတော့မသိဘူးအမှုပညာရှင်တချို့ဟာတွေကလေအရန်ကိုအောက်တန်းစားဆန်နေပြီလားနော်ပြီးပြီနော်23ထိဘာမှမပြောဘူးနားလေနော်23ဒီနားလေတယ်ဒါကတော့အားလုံးကသူ့အနေနဲ့စစ်အေးတိုက်ပွဲပုံစံတွားနေလို့ဆိုမပြောလို့အခုကစစ်အေးတိုက်ပွဲမဟုတ်တော့တေအောင်တေကောင်မောင်းလို့ဆိုနေပြီအဲ့တော့ရန်ကုန်တိဒတ်မြို့ထောင်ထားရလားတိဒတ်နိုင်ငံကြီးလားမြန်မာနိုင်ငံနဲ့ခွဲထုတ်ပါလားဟမ်တချို့အမှုပညာရှင်ပြောပြမယ်ပွဲလို့တာမဟုတ်ဘူးလုပ်ရခွဲထုတ်ရရန်ပါရန်ကပေါ့ဟုတ်တယ်မလားရန်ပါရန်ကတက်တယ်ရန်ပါရန်ကတွားတယ်ဒါဆိုဖက်ဆက်ရှာရတယ်နော်မဟုတ်ရင်ဟိုတချို့မင်းသမီးဆိုပါတော့ဟိုအမှုပညာမှလုပ်မစားဘူးဆိုရင်စဖုတ်ဖြဲခံပြီးတော့ဖာခံစားပါဆိုပဲမင်းသမီးလည်းရှိတယ်အဲအဲ့လိုမျိုးမလို့ပွက်တက်ရတော့ထား
သူတို့စပွန်ဆာနေနဲ့သူကခံနေရပဲမဟုတ်လည်းခံနေရပဲနော်အဲ့လိုမျိုးခံနေရတယ်ရှိကိုရှိတိုင်းပြီးသားနော်အဲ့လိုမှဟာဆိုတော့ကရှင်းရှင်းလင်းလင်းပွဲတက်ပါသူဆေးလေးချင်းတိကျတော့ပွဲတက်တယ်နော်ဒီလုတ်တယ်ဆိုတာလုတ်ရတယ်တော်လိုင်းရုပ်ဆံမလို့နော်တော်လိုင်းပြမလို့ဘူးလက်နဲ့ကင်ပြီးတော့အဖွဲစည်းတဲ့လည်းဝင်စရာမလို့ဘူးတနက်ပြစ်ပေးစရာလည်းမလို့ဘူးလိုင်းပေါ်မှာစာတင်ပြီးဆဲပေးစရာလည်းမလို့ဘူးနော်စီယုံပေးစရာလည်းမလို့ဘူးမြန်မာနိုင်ငံကြီးကစစ်တေဖြစ်နေတယ်လူငယ်တွေများစွာတည်နေတယ်မိသားစုတွေများစွာအိုးအိမ်တွေဆုံးရှုံးနေတယ်စစ်ဘေးဒုက္ခတွေတွေဖြစ်နေတယ်ကိုယ်အိမ်ကိုစွန့်ခွာနေရတယ်အဲ့ဒီလူတွေကိုတနာစာနာညာတာတော့အားဖြင့်ပျော်ရွှင်ခြင်းတွေမလုပ်ပါဘူးပျော်ရွှင်မှုတွေမရှိပါဘူးဆိုပြီးတော့ပြเสียလည်းမလိုဘူးကိုဘကိုအိမ်မှာအေးအေးဆေးဆေးလေးနေပြီးတော့သူတို့အတွက်ရင်ထဲကပါတီဖြစ်စေမပါတီဖြစ်စေဝမ်းနေပြီးတော့စိတ်စိတ်မီပြီးတဲ့ဆိုရင်အရင်ကောင်းတယ်ဒါဆိုရင်သူများနိုင်ငံကြီးနေမြန်မာနိုင်ငံမှာစစ်အေးတိုက်ပွဲရှိလို့ပျော်ပွဲမရှိတော့ဘူးပျော်ပွဲတွေမရှိတော့ဘူးရှင်ပွဲတွေမရှိတော့ဘူးပွဲလန်းတပင်းတွေမရှိတော့ဘူးမြန်မာပြည်အရသူတွေအားလုံးကထတ်တူထမြားဒီစစ်ဘေးဒုက္ခတွေတိတ်ဆုံးသွားတဲ့ကြာဆုံးသွားတဲ့ရဲဘော်တွေခံစားနေလို့တွေးပြီးတော့သူများနိုင်ငံအဲ့လိုမြင်တယ်အခုဟာမဟုတ်ဘူးအရင်ပျော်နေဟာမြန်မာနိုင်ငံပျော်နေရပေါ့စင်ရှူတွေလိုက်လိုက်လို့မြင်ရမယ်ဝယ်လိုက်တော့အမြင်ကက်စရာကောင်းတော့မလေးနော်ပဲတစ်သေးပါတစ်သေးစီးလိုက်တဲ့ကားတွေမလေးစီတန်းစီရတာနဲ့စီတန်းစီရတာမော်လီစီးနိုင်တဲ့ကားတွေပဲပေါ်နေရပဲအရန်ကားကိုကြွားကျင်ကြတယ်နော်အဲ့ဒါတကယ်ဘာဖြစ်လဲမဟုတ်ဘူးပုံမှန်သွားပုံမှန်လာပုံမှန်စားပုံမှန်ဘဝနဲ့ဖြစ်တဲ့ပုံမှန်အလုပ်ကိုလုပ်နေလို့ရတယ်နော်အမှုပညာရှင်မျိုးတော့မလို့ကောင်မျိုးတော့ချို့တွေတော်တော်ကြွေတာပေါ့နော်တပွဲနှစ်ပွဲလောက်တက်ပြီးကောက်အေးစလေးနေပြီးနောက်ထပ်ဒါတက်အဲ့ဆိုရင်ခဏခဏကိုတော်တော်ချားမှတက်တယ်ဆိုရင်ကိစ္စမရှိဘူးအလားပဲနေတိုင်းကြည့်ကြည့်ကြည့်နေတိုင်းကြည့်လာစင်ရက်ဆက်ရှိသမျှပွဲဒီစောက်ခွက်တွေပဲအဲ့တော့ရှင်းရှင်းလေးပါနော်ဟိုကိုချင်းစာပေးစရာမလိုဘူးကိုချင်းစာဖို့လည်းမပြောဘူးကိုချင်းမစာဘူးဆိုတော့လည်းသိတယ်အဲ့ဒါဆိုပြောမယ်မြန်မာနိုင်ငံအခုတိုက်ခိုက်နေရရဲဘော်တွေတိုက်ခိုက်နေရဒီဖွဲ့စည်းရာရှေ့ကိုမြမဆက်ဆက်သွားဖို့အတွက်သူများနိုင်ငံကကြည့်မြန်မာနိုင်ငံမှာတကယ်ကိုစစ်ပွဲတွေပဲရှိတယ်ပျော်ပွဲရှင်ပွဲတွေလုံးဝမရှိဆိုတဲ့ဟာကိုသိပါအောင်လို့နည်းနည်းလေးညင်ပေးလိုက်ရစင်ပြီလေကဲဒါကတော့အလင်းသခင်ဆိုတဲ့ဒီဆယ်လေးနှုတ်ပညာရှင်လေးပေါ့နော်ဒီကုစေနော် PDF ထဲကိုရောက်ရှိနေပြီးတော့မင်းအွန်လိုင်းကိုတော်လန်နေတဲ့အဖွဲထဲမှာတော်လန်နေရဆိုတာတွေ့ရတယ်ပေါ့နော်တကယ်ပဲဂုဏ်ယူပါရနော်ဟုတ်ကဲ့နောက်ဆုံးအနေနဲ့ပေါ့နော်ဒီသူ့ကိုဂုဏ်ပြုသောအဖြစ်မှာနော်သူ့ရဲ့ဟာတော့ပြီးတော့အတော်လေးတပုတ်နောက်ဆုံးအနေနဲ့ကြည်လာအောင်နော်ဩမြို့ထဲသွားရင်လဲဟွာဈေးတက်ဒီဟာဈေးတက်ဒေါ်လာဈေးတွေကတက်ကုန်ဈေးနှုတ်နေရတက်အကုန်လုံးကတက်နေတာပဲမင်းအွန်လိုင်းမင်းအွန်လိုင်းမင်းအွန်လိုင်းနော်မင်းလဲစေးုံတက်ပြီးတေမပဲနားအိမ်မှာဟုတ်မဖြစ်သေးပါဘူးဖရားရဲ့တရားရောက်နေရဆိုတော့တရားတွားရင်တော့အဲ့လိုဖြစ်နေနော်နှလုံးသားတွေကဟာမဖြစ်သေးဘူးမဖြစ်သေးဘူးဟာဘလို့မှမဖြစ်ပါဘူးကွာရင်ထဲမှာဘလို့လည်းမသိဘူးငါရင်ထဲကိုပော့သွားအောင်တွားပြီးလုံးမဖြစ်ဘူးမဲအရှင်ဖရားပြီးတက်မှပြန်လာခဲ့မယ်နော်ကျွန်တော်ရင်ထဲကိုဖရားသွားတော့နော်ဟာငါရှင်ဘက်တွေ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 မဖြစ်ဘူးပြောင်းတော့ဒီဘက်ကိုပေါ့သွားအောင်တော့မှရမယ်ကွာဟာရှုခင်းရလှတယ်ကွာရှုခင်းတဘာဝတရားကြီးရေတဘာဝတရားကြီးခမည်းတော်တော့ကျွန်တော်အားနာတယ်ဗျာခမည်းတော်အားနာတယ်ရှုခင်းတော့အားနာတယ်ဆိုတော့ဘာများလဲမသိဘူးဟာမအေးလို့မြောင်းလိုက်မအေးလို့မအေးလို့မအေးလို့မြောင်းလိုက်ကဲနော်ကဲရှင်ဒီရင်ထဲမှာလေးလံနေတယ်ဆိုရင်တော့ဒါမျိုးပေါ့နော်ရင်ဖွင့်လို့ရတယ်ဆိုတဲ့အကြောင်းကိုပြောထားဖြစ်ပါတယ်နော်ဟုတ်ကဲ့ဗီဒီယိုအစားဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့မှာတော့ကျွန်တော်ဗီဒီယိုလေးနည်းနည်းလေးရှင်းသွားပါတယ်အဲ့အတွက်အားလုံးကိုတောင်းပန်ပါတယ်နော်ဟုတ်ကဲ့အစားဆုံးကြည့်ပြီးသူရောက်စတဲ့အကြောင်းကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ဒီစစ်ကပ်ပီးချင်ကိလို့ကြပါခင်ဗျာ Now so light, ain't never light. Now so light, ain't never light.